အမြဲဒေါသကိုထိန်းချုပ်ခြင်းဆိုတာဘယ်ပုံပဲနည်းသူတော်ကောင်းတွေဟာထိန်းချုပ်ခဲ့တယ်လေဆိုတာအာယ50ဇတ်တော်တွေထဲမှာသုလဘောဓိစာတကဆိုတဲ့သုလဘောဓိစပေါင်း958တယ်မယ်443ခုမြောက်သုလဘောဓိစာဟာအမြဲဒေါသကိုဘယ်ပုံထိန်းချုပ်ရမယ်ဆိုတာလက်တွေ့ကျင့်သုံးလိုက်နာဖို့သင်္ကန်းစာပေးတဲ့ဇာလမ်းပဲဖြစ်တယ်သင်္ကန်းစာပေးတာဟာတကယ်ဘဝတစ်ခုမှာကြုံတွေ့လာတဲ့တကယ်ဖြစ်ပျက်ကိုရည်ညွှန်းပြီးတော့သင်္ကန်းစာပေးတယ်လူတိုင်းဟာအမျက်ဒေါသကိုမထိန်းချုပ်နိုင်တာမဟုတ်ဘူးထိန်းချုပ်နိုင်တဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီထိန်းချုပ်နိုင်တဲ့သူတော်ကောင်းတွေဟာဘယ်လိုတွေးတောဆင်ခြင်သုံးသပ်ပြီးတော့အမျက်ဒေါသကိုထိန်းချုပ်တယ်လဲဆိုတာကိုမြတ်စွာဘုရားကဟောပြောတာဖြစ်တယ်။ဘာကြောင့်ဒီဇာလမ်းကိုဟောပြောတာတော့ဆိုမြတ်စွာဘုရားစေတော်ကျောင်းမှာနေတဲ့အခါမှာသာသနာပေါင်းဝင်ရောက်ပြီးတော့ယဟန်ပြုလာတဲ့ယဟန်တော်တစ်ပါးဟာပင်ကိုယ်စေရအရာဒေါသအမတန်ကြီးတယ်။ထိတ်တဲ့ဆိုဒေါသဖြစ်တတ်တယ်။ဒါကစရိုက်ဝါဒနာဆိုတာဘဝမှာပါလာတတ်တယ်။စိတ်တူတတ်တဲ့လူဟာဘာပြောလိုက်ဒေါသဖြစ်ပေါ်လာတတ်တာပေါ့စိတ်ဆိုးတယ်မြဲထွက်တယ်ဒေါသဖြစ်တယ်ဆိုတာနည်းနည်းလေးပြောလိုက်လေမခံချင်စိတ်နဲ့ဒေါသဖြစ်လာတယ်အဲ့ဒါလို့စိတ်တူတာကောင်းသလားဆိုမကောင်းဘူးပေါ့စိတ်တူတာအရာမှာစိတ်တူတာမကောင်းလားဆိုမကောင်းလူလောကမှာတူနဲ့တူဆက်ဆက်တဲ့အခါမှာအပြောမခံပြီးစိတ်တူနေတဲ့ပုဂ္ဂိုလ်တွေဟာအမှန်တမ်းတကူဒီအထီးကျန်တဲ့သဘောမျိုးကိုရောက်စေတတ်တယ်အဲ့ဒီယဟန်တော်တစ်ပါးဟာသင်္ကန်းဝတ်နေလင်ကစားသူကနည်းနည်းလေးမှအပြောမခံဘူးသူရင်ထဲကဒေါသကိုသူထိန်းချုပ်နိုင်စွာမရှိဘူးဘယ်သူကပြောလိုက်သူမကြိုက်တာဆိုရင်ထောင်းကနေဆိုဒေါသဖြစ်တယ်အဲ့ဒါနဲ့မြတ်စွာဘုရားကအဲ့ဒီယဟန်ကိုခေါ်ပြီးတော့ဆုံးမတယ်ယဟန်ဒေါသဆိုတာထိန်းချုပ်ရမှာဖြစ်တယ်ကောဒေါနာမဝါရိတဘောကိုယ့်ရင်ထဲမှာအမျက်ဒေါသဖြစ်လာလို့ရှင်တားမြစ်ရမယ်ထိန်းချုပ်ရမထိန်းချုပ်ဘဲနဲ့လွတ်ထားလို့မရဘူးကောင်းတာနဲ့မကောင်းတာနှစ်ခုရှိတဲ့အထက်မှာမကောင်းတဲ့စိတ်နေသဘောထားတွေရင်ထဲဖြစ်လာလို့ရှင်ထိရမှာပဲလူတွေကကိုယ့်ကိုထိဖို့မကြိုးစားကြဘူးအများဖြင့်သူများကိုထိဖို့ပဲကြိုးစားကြတယ်လူတယောက်တို့ထိမ့်သိမ်းဆောက်ရှောက်နိုင်တော့လည်းပဲကိုယ့်ရင်ထဲကအကုသိုလ်တရားတွေဖြစ်လာတာကြတော့ထိမ့်သိမ်းနိုင်စွာမရှိကြဘူးမတားမြစ်နိုင်စွာမရှိကြဘူးတားမြစ်ဖို့လည်းမကြိုးစားကြဘူးအများဖြင့်အဲ့တော့အရေးကြီးတာသူများထိန်းချုပ်ဖို့တဲ့ကိုယ့်ရင်ထဲမှာဖြစ်နေတဲ့ဒေါသကိုထိန်းချုပ်နိုင်ရမယ်အိတ်သားဆိုတဲ့ jealousy ကိုလည်းထိန်းချုပ်ရမယ်မာမနာတွေလည်းထိန်းချုပ်ရမယ်လောဘလည်းထိန်းချုပ်ရမယ်မစ္စရိယဆိုတဲ့ကိုကြိုးစားတဲ့စိတ်ကိုလည်းထိန်းချုပ်ရမယ်အဲ့တော့ဒီယဟန်ဟာသူ့ရဲ့အကျင့်စရိုက်ကထိတ်ကနေရှိစိတ်တူတတ်တယ်အများနဲ့နေတဲ့အခါမှာဒီအပြောမခံလို့ဒေါသအလျောက်တုံ့ပြန်လာတယ်ဆိုလို့ရှိရင်ပြဿနာတွေအကြီးကျယ်ဖြစ်နိုင်တယ်ပေါ့ဒါကြောင့်မို့လူတိုင်းဟာဒေါသကိုထိန်းချုပ်ပြီးတော့တိကံစိတ်ကိုမွေးမြူချရမှာဖြစ်တယ်ဝိုင်းပြီးတော့မိတ်ဆွေတွေကတိခံမှုတိုက်တွန်းကြတယ်အဲ့တော့တချို့ကလည်းပဲမခံနဲ့မဟုတ်မခံဆိုတာကိုပဲကုန်ရှိတယ်လို့ထင်ပြီးတော့ပြီးလောက်ရလေးပင့်ဆိုတာလို့မြောက်ပင့်ပေးတတ်တဲ့ပုဂ္ဂိုလ်မျိုးတွေကလည်းလောကမှာအများကြီးရှိတယ်အဲ့တော့ကိုယ့်ရင်ထဲမှာဖြစ်တဲ့ဒေါသရဲ့အပြစ်ကိုသေသေးချာချာစိတ်ကြည့်ပြီးရင်တော့ထိန်းချုပ်နိုင်တဲ့စွမ်းရည်တတ်တရှိတယ်ဘယ်ဟာပဲဖြစ်ကောင်းခြင်းမကောင်းခြင်းဆိုတာနှစ်ခုရှိတယ်ဒီနေရာမှာဒေါသဆိုတာလုံးဝစင်စစ်မကောင်းတဲ့အရာသာဖြစ်တယ်ကောင်းတာဆိုတာကိုယ်ကနိုင်ရလို့ကျင့်တတ်သွားရင်ကောင်းတယ်လို့လူတွေကထင်ကြတယ်
တကယ်ကတော့ဒေါသဆိုတာမကောင်းတဲ့အရာမကောင်းတဲ့အရာကိုယ့်ရဲ့နဲ့မှာဖြစ်မခံရဘူးထိန်းချုပ်ရမှာဖြစ်တယ်တားမြစ်ရမှာဖြစ်တယ်အဲ့တော့အဲ့ဒီယဟန်နဲ့ပတ်သက်ပြီးမြတ်စွာဘုရားကဆုံးမတာငါဖရာဟာဒေါသမထွက်အောင်အမြဲတမ်းဟောပြောတဲ့ဒေါသကိုထိန်းချုပ်ဖို့တိုက်တွန်းတဲ့တရားဓမ္မကိုဟောပြောတာဖြစ်တယ်ဒီလိုအဆုံးအမမှာသာသနာ့ဘောင်ဝင်ရောက်ပြီးတော့ယဟန်ပြုတာဖြစ်ပါလေတဲ့နဲ့ဘာဖြစ်လို့ကိုယ်ဒေါသကိုမထိန်းနိုင်ရမှာလဲဘုန်းကြီးဝတ်တယ်ဆိုတာကိုယ့်ရဲ့လောဘဒေါသမောဟကိလေသာတွေကိုထိန်းသိမ်းမှုဘုန်းကြီးဝတ်တာပဲဖြစ်တယ်လောကလူတွေဆိုတာလေကိုယ့်ရဲ့နဲ့မကောင်းတဲ့စိတ်တွေကိုထိန်းချုပ်နိုင်ရမယ်ထိန်းချုပ်နိုင်မှသူတော်ကောင်းဆိုတာဖြစ်တယ်ရှေးတုန်းကပညာရှိတွေဟာသူတို့ရဲ့ဒေါသကိုထိန်းချုပ်နိုင်စွမ်းရှိခဲ့ကြတယ်ဆိုတာကိုမြတ်စွာဘုရားကသင်္ကန်းစာပေးတဲ့အနေနဲ့ဒီသုလဘောဓိစက်ကိုဟောတာဖြစ်တယ်ဘုရားရဲ့ရှေးဘဝအတိတ်ဘဝသာဓကဆိုတာသာတံဘူတံကာယတိတိသာဓကံလို့ဆိုတဲ့အတိုင်းတကယ်ဖြစ်ပျက်ခဲ့တဲ့ရှေးကတကယ်ကြုံခဲ့ရတဲ့အဖြစ်ပြက်တစ်ခုကိုသင်္ကန်းစာပေးတဲ့အနေနဲ့ဟောပြောတဲ့ဒေသနာကိုသာဓကဒေသနာလို့ခေါ်တယ်အဲ့ဒါကိုပဲမြန်မာတွေကသာဓကကိုကြည့်ပြီးစက်လို့နာမည်ပေးကြတာအဲ့ဒီစကားလုံးကိုပဲပြတ်ဆက်တို့အကဆက်တို့ဆိုတဲ့စကားလုံးတွေထွန်းလာကြတယ်ပေါ့နော်အငိမ့်တို့ပြတ်ဆက်တို့ဆိုတဲ့ဇလန်းတို့ဆိုတာတွေကတကယ်တော့ဘုရားဟောတဲ့ဇာတကဆိုတာတကယ်အဖြစ်ပြက်စိတ်ကူးကြံစိတ်ထားတဲ့အရာမဟုတ်ပဲနဲ့တကယ်အဖြစ်ပြက်ကိုမြတ်စွာဘုရားဟောတာအဲ့တော့တကယ်အဖြစ်ပြက်ဆိုတာလောကကြီးမှာစမ်းကြဲတယ်စိတ်ကူးရင်လှုပ်တဲ့ဟာတွေကလည်းပြားသောအဖြစ်တကယ်အဖြစ်ပြက်ကိုအခြေခံပြီးတော့တွေးတောကြံစီပြီးရေးသားကြတာဖြစ်တယ်ပေါ့ဖြစ်ပြက်ဆိုတာရှိခဲ့တယ်ဒါကြောင့်မြတ်စွာဘုရားကဒေါသကိုထိန်းချုပ်ခဲ့တဲ့ရှေးသူတော်ကောင်းတွေရဲ့စံနမူနာကိုထိုယဟန်သဘောပေါက်လောက်အောင်စိတ်ဝင်စားအောင်ဟောပြောတာဖြစ်တယ်ဘဝတစ်ခုမှာဒီဖရာလောင်းကကာတိတိကုန်းမှာချမ်းသာကြွယ်ဝတဲ့ပြမနာတစ်မျိုးရဲ့သားပြမနာတဦးရဲ့သားလာဖြစ်တယ်သူဟာပြမနာတစ်မျိုးတဦးရဲ့သားလာဖြစ်တဲ့အခါမှာသူပဲဘဝကလာတာတော့ဆိုအဲ့ဒီဘဝမရောက်ခင်ကသူကပြမဖြစ်ခဲ့တယ်သူတော်ကောင်းတရားကျင့်ကြံကြုတ်ကိုအထုတ်လို့စံပိညင်တွေရပြီးပြမပြေမှပြမဖြစ်တယ်ပြမဆိုတာကဒေါသအမတန်နဲတဲ့ပုဂ္ဂိုလ်မျိုးတွေပေါ့ပြမဝိဟာရဆိုတဲ့မေတ္တာကရုဏာမုဒိတာဥပေက္ခနဲ့နေတဲ့ပုဂ္ဂိုလ်တွေအမတန်မှအေးချမ်းတဲ့ဘဝစိတ်တူတယ်ဆိုတာသူတို့မှမရှိဘူးနော်ဒေါသထွက်တယ်ဆိုတာမရှိဘူးအမြဲတမ်းမေတ္တာစိတ်ကရုဏာစိတ်မုဒိတာဥပေက္ခဆိုတဲ့ပြမစိုးတရားတွေနဲ့နေကြလို့ဘဝမှာအလွန်ငြိမ်းချမ်းတဲ့ဘဝကနေပြီးတော့လူဘဝရောက်လာတာအဲ့တော့လူဘဝရောက်လာတော့နာမည်ပေးတဲ့အခါမှာဘောဓိကုမာရဆိုတဲ့နာမည်ကိုပေးတယ်သူတို့မျိုးရိုးကနေပေးတဲ့နာမည်လည်းဖြစ်နိုင်တယ်ပေါ့ဘုရားလောင်းကအဲ့ဒီဘဝမှာဘောဓိကုမာရဆိုတဲ့နာမည်နဲ့ပုံနာမျိုးနွယ်ထဲမှာလူလာဖြစ်တယ်လူဘဝရောက်တဲ့ဆိုတာထုံးစံတိုင်းပဲဒီကနေ့ခေတ်လူဘဝရောက်လာတဲ့ပုဂ္ဂိုလ်လည်းဘာလို့တော့အရွယ်ရောက်ရင်ကြောင်းနေရတယ်ပညာသင်ကြရတယ်ဒါဖြေတော့ကလည်းဒီတိုင်းပဲနော်သူလည်းပဲအရွယ်ရောက်တဲ့အခါမှာတက္ကသိုလ်ပြည်သွားပြီးတော့တတ်ပညာတွေသင်တယ်ပညာတက်လာပြီဆိုတဲ့အခါမှာလူလောကရဲ့ထုံတတ်စင်လာရပဲသူဆန္ဒမပါပြီမဲ့လို့မိဘတွေကခုံတရေချင်းတူတယ်အမျိုးဆက်ချင်းတူတယ်အကြီးချင်းချင်းတူတယ်ဆိုတဲ့အမျိုးနွယ်ကသူတို့သမီးနဲ့လက်ထပ်ပေးစားဖို့ရစီမံလာကြတယ်ဒါတော့လူဘဝရောက်လာရင်ဘယ်သူပဲဖြစ်ဖြစ်ဒီလုပ်ငန်းတွေကခဏခေတ်လည်းဒီတိုင်းပဲလုပ်တာနော်မိဘတွေကအိမ်တော်ရဲ့သားချဖို့ကြိုးစားလာတယ်အဲ့ဒီသူ့အတွက်ရွေးချယ်လိုက်တဲ့သူတို့သမီးလောင်းကလည်းပဲရုပ်ဆင်းအမတ္တမလှပတယ်သို့တော့သူကလည်းပဲ
ပြမပြေကနေစုတည်လာတဲ့အမျိုးသမီးပဲဖြစ်တယ်အဲ့ဒါတခုတော့သွားတူတယ်နှစ်ဦးလုံးဟာပြမပြေကပြမပြေဆိုတာအိမ်အောင်ဖက်တဲ့ဒေသပုံမဟုတ်ဘူးကိုယ့်ကိုလွတ်လွတ်လပ်နဲ့အမျိုးသားမျိုးသမီးခွဲခြားမှုမရှိတဲ့ဘဝမျိုးပဲသူကအဲ့တော့စိတ်ဝင်စားဘူးကာမဂုဏ်အာယုန်နေမျိုးသားမျိုးသမီးစိတ်ဝင်စားတဲ့နေရမဟုတ်ဘူးသို့တော်လူလောကရောက်လာတဲ့အခါကျတော့သူတို့ရဲ့ဆန္ဒမပါပဲမိဘဆိုတာအတင်းစီမံတတ်ကြတယ်ပေါ့ခဏခက်လက်တာမျိုးတွေရှိတာပဲသူတို့ဆန္ဒမရှိလင်ကသာမိဘတွေကအတင်းစီမံကြတယ်အတင်းစီမံလို့ပြဿနာဖြစ်သွားတာလည်းရှိတယ်သို့တော့သူတို့နှစ်ဦးကတော့အစရတဲ့ကစိတ်ဓာတ်အေးချမ်းကြတဲ့ပုဂ္ဂိုလ်တွေဆိုမိဘတွေကအတင်းစီမံပြီးတော့အာဝါဟဝိဝါဟဆိုတဲ့မင်္ဂလာပွဲကိုကျင့်ပလိုက်ကြတယ်နှစ်ယောက်စလုံးမှာကိလေသာစိတ်ဆိုတာမရှိကြဘူးကာမဂုဏ်အာယုန်ခံစားလို့တဲ့စိတ်မရှိဘူးဘာဖြစ်လို့လဲဆိုတော့ပြမပြေကလာတဲ့ပုဂ္ဂိုလ်တွေဟာပြမပြေမှာနေတယ်လို့ပဲလူဘဝမှာလည်းစိတ်ဝင်စားဟုတ်ပဲဟိုတုန်းကအနေကြာလာတဲ့အခါအဲ့တိုင်းပဲနေတယ်ပြမတွေနေတဲ့အနေထားမျိုးနေကြတာဖြစ်တယ်ပေါ့ဒါကြောင့်မို့လို့သူတို့ဟာဒီဘဝမှာတဦးနဲ့တဦးတန်ရုံးစဉ်ဖြစ်မှုဆိုတာလုံးဝမရှိဘူးမိတ်ဆွေသဘောလောက်ပဲစိတ်ကထားကြတယ်တဏှာရာဂနဲ့ကြည့်တဲ့စိတ်သူတို့မှမရှိဘူးမျက်စိအကြည့်ကစပြီးတော့စင်ကြယ်တဲ့တန်ရှင်းတဲ့အဲ့ဒါလို့နဲ့ပြမနာနဲ့ပြမနာမိသားစုအတိုင်းဝိုင်းထဲမှာသူတို့သားသမီးနှစ်ဦးကိုထိမ်းမြတ်လက်ထပ်ပေးတော့မိဘရဲ့ဆန္ဒကိုမတွန်းလှန်ခြင်းလို့သူတို့ဟာမောင်နှမလို့ဆက်ဆံရေးနဲ့နေထိုင်ကြတယ်မောင်နှမဆက်ဆံရေးနဲ့ပဲနေထိုင်ကြတယ်မိဘတွေအသက်အရွယ်ရလာတဲ့အခါကွယ်လွန်အိဋ္ဌရောက်သွားတော့အလုံးစီးပွားတွေသူတို့လက်ထက်ရောက်လာအဲ့တော့ပစ္စည်းဥစ္စာလည်းကျွဲဝါချမ်းသာကြတာဖြစ်တော့သူတို့ရဲ့ပိုင်ဆိုင်မှုငွေကြေးတနာတွေဟာဂရေ80ရှိတယ်နော်ဂရေ80တော့ဥစ္စာတွေမိဘတွေကရှားဝေထားလို့ပိုင်ဆိုင်ကြတယ်အဲ့ဒီမိဘတွေရဲ့ကွယ်လွန်အိဋ္ဌရောက်သွားလို့တင်းကြိုခြင်းကိစ္စလုပ်ပြီးတဲ့အခါမှာဘောဓိကုမာရကသူနဲ့ထိမ်းမြန်းလက်ထပ်ထားတဲ့ဖြစ်မနီမြို့သမီးကိုပြောဆိုတယ်ဒီနေ့ကစပြီးတော့ဟောဒီဂရေ80သောဥစ္စာကိုမင်းကိုငါလွှဲမယ်အကုန်လုံးနော်အဲ့ဒီဂရေ80သောပစ္စည်းဥစ္စာတွေကိုမင်းအပိုင်ဖြစ်လွှဲပေးမယ်မင်းချမ်းချမ်းသာသာနေပြီတော့လို့ပစ္စည်းဥစ္စာလွှဲဖို့တိုင်ပင်တဲ့အခါမှာသူနဲ့လက်ထပ်ထားတဲ့ပုံနေမှမြို့သမီးကရှင်ကဘာလို့မလို့လဲလို့ဆိုတော့ငါကဒီပစ္စည်းတွေငါမလို့ချင်ဘူးငါအတွက်လည်းမလို့အပ်တော့ဘူးငါကဟိမန္တတောင်ဘက်ကိုတောထွက်ပြီးတော့ရသေးဝုတ်ပြီးကိုယ့်ရဲ့ဘဝကိုကိုယ့်ထိန်းကြောင်းတော့မယ်လို့ဆိုတော့အဲ့ဒီသူ့ရဲ့ဇနီးကပြန်မေးတယ်ရဟန်းဝတ်တဲ့ရသေးဝတ်တဲ့ဆိုတာယောက်ျားတွေသာဝတ်လို့ရတာလားမျိုးသမီးတွေရောဝတ်လို့မရဘူးလားဆိုမျိုးသမီးလည်းဝတ်လို့ရပါတယ်ဆိုရင်ဒါဆိုလို့ရှိရင်သင်တို့စွန့်ပစ်တဲ့တတွေးကိုငါမခံယူနိုင်ပါဘူးဒီပစ္စည်းဥစ္စာတွေသူ့လည်းမလို့ချင်ပါဘူးသူလည်းရသေးဝတ်ပါမယ်လို့အဲ့ဒီလိုနှစ်ဦးနဲ့တဦးနဲ့တူပစ္စည်းပြောဆိုရင်ကနေပြီးတော့နှစ်ဦးလုံးကစိတ်ဝင်စားဘူးမိဘတွေလက်ထက်တုန်းကလည်းသူတို့လုံမလုံရဘူးမိဘတွေကြွေးထားတာပဲစားဒီပစ္စည်းတွေသူတို့စီမံရမယ်ဆိုတော့တယောက်ကမှမလုပ်ချင်ကြမလုပ်ချင်တော့အဲ့ဒါဆိုလဲတို့နှစ်ယောက်ကောင်းပြီဒီပစ္စည်းတွေကိုအကုန်လုံးလှူဒန်းပေးကန်လိုက်တယ်အလှူကြီးပေးလိုက်တယ်အလှူကြီးပေးပြီးတော့
တောထွက်သွားကြတယ်နှစ်ယောက်စလုံးဒါရှေးကချမ်းသာတဲ့ပုဂ္ဂိုလ်တွေကဒီလိုလှုပ်လိလှုပ်ထားရှိကြတာပေါ့နော်တောထွက်သွားတယ်တောထွက်သွားပြီးတော့တောရဲတနေရာသာသာရရှိတဲ့နေရာမှာသင်္ကန်းကျောင်းဆိုရသေးကျောင်းလေးတွေဆောက်ပြီးတော့တောထဲမှာတီးတဲ့တစ်သီးဝလံနေဒါတွေကိုရှာကြံပြီးတော့တစ်သီးစားတဲ့တစ်သီးစားပြီးဘဝကိုယက်တည်ကြတယ်လို့သူတို့ဆိုလို့နော်တောထဲမှာတစ်သီးစားပြီးတော့နေကြတာအဲ့လိုနဲ့တောထဲမှာကရှိတဲ့တစ်သီးဝလံနေစားပြီးတော့10 နှစ်ကြာသူတို့နှစ်ယောက်ဟာကိုเจ้าလေးနဲ့ကိုတူနဲ့တူဖော်ပြုတ်ပြီးတော့10 နှစ်ကြာနေကြတယ်သို့တော့တူပေါ်တူတဏှာကတန်ရောစင်မရှိတော့လည်းပဲတူနဲ့တူကျင်နာမှုကတော့ရှိကြတယ်ပေါ့မေတ္တာရှိတယ်ကရုဏာရှိတယ်မုရိဒာရှိတယ်ပြပစိုးတရားနဲ့မိတ်ဆွေတော်သူတို့ဟာအတူတကွတော်ထဲမှာနေကြပြီတူနဲ့တူကူညီမှုတော့ပြုကြတယ်သို့တော့ကိုယ်သင်္ကန်းကြောင်းနဲ့ကိုနေကြတယ်အဲ့လိုနှုတ်နေတဲ့အခါမှာတပဋ္ဌာန်းကျင့်စဉ်ကိုကျင့်မိမယ်လို့သူတို့ဆံရတဲ့ပုဂ္ဂိုလ်ဖြစ်မရောက်ဘူးသို့တော့ယဟန်ဘုရားလွတ်လွတ်လပ်လပ်နဲ့နေရတဲ့ယသိယဟန်ဘုရားမှာ10 နှစ်ကြာနေထိုင်တော့ထဲမှာတစ်သီးဝလံညှိွယ်စားပြီးတော့နေတဲ့အခါယောဂတစ်မျိုးဖြစ်တတ်တယ်စားတတ်မရတဲ့အခါမှာလူတွေယောဂဖြစ်တတ်တယ်လို့ပြောတယ်အဲ့ဒီတော့ကတော့ဟိမွန်တာမှာစားရှိသလားမရှိဘူးလားတော့မသိဘူးကနေ့ခေတ်တော့ဟိမွန်တာစားဆိုပြီးတော့ရောင်းတာတွေရှိတယ်ရှိကောင်းတော့ရှိနိုင်တာပေါ့နော်သို့တော့တော့ရသေးတွေဟာတည်တည်တည်းရစားပြီးတော့တချို့တည်းရဒီကြတော့ပြုတ်စားမှာပေါ့လေအဲ့လိုနဲ့အသက်ရှင်နေတဲ့အခါစားမပါတဲ့အစားအစာတွေစားရပါများတဲ့အခါမှာယောဂတစ်မျိုးဖြစ်တတ်တယ်တဲ့ကျုံလီဖြော့တော့တဲ့ယောဂမျိုးတွေအဲ့ဒီယောဂမျိုးတွေဖြစ်လာတဲ့အခါမှာသူတို့ဟာလူတွေနေတဲ့မျိုးတွေရွာတွေဘက်ကိုလာပြီးတော့စားနဲ့ချက်တဲ့စားပါတဲ့ဟင်းတွေကိုစားပြီးတော့ကိုယ်ကျမ်းမာရေးကိုပြန်ပြီးတော့တိဆောက်ကြရတယ်လို့ဆိုတယ်ဗမာပြည်မှာလည်းတစ်သီးစားကျင့်တဲ့ပုဂ္ဂိုလ်တွေကြားဘူးတယ်ဘယ်လောက်ထိအောင်တစ်သီးစားပြီးတော့နေနိုင်တယ်လဲဆိုတာတော့မသိဘူးလုံးဝစားမစားပဲနဲ့တစ်သီးကိုသာစားပြီးနေလို့ရှိရင်ဘာဖြစ်လာမလဲဆိုတာဒီအာဟာရဓာတ်နဲ့ပတ်သက်တဲ့ဆရာဝန်တွေတော့သိကောင်းသိလိမ့်မယ်စာထဲမှာတော့လောနံဘိလသေဝနထာယဆိုတာချင်းစားမိဝဲခြင်းကြုံအချင်းတို့စားလို့ဆိုတာလိုအပ်တယ်လို့ဆိုတယ်ခန္ဓာကိုယ်ရဲ့လိုအပ်ချက်တွေအဲ့ဒီလိုအပ်ချက်တွေကြောင့်ဟိမွန်တာကနေပြီးတော့ထွက်လာတယ်ဒါကအကြောင်းတစ်ခုတော့ဖြစ်လိမ့်မယ်ဟိမွန်တာဒေသဆိုတာနောက်အကြောင်းတစ်ခုကဟိမွန်တာဒေသဆိုတာဆောင်းရသည်မှာလည်းလွန်အေးတယ်ဆောင်းရသည်မှာလွန်အေးသည့်အတွက်ကြောင့်ဆောင်းရသည်မှာဆောင်းခိုဖို့အတွက်လူတွေနေတဲ့မြို့တွေရွာတွေဘက်ကိုဆင်းလာတာလည်းဖြစ်နိုင်တယ်။ဘာဖြစ်လို့လဲဆိုကနေ့ခေတ်မှာဆိုလို့ရှိရင်တိဘက်ဒေသမှာနေကြတဲ့တိဘက်လူမျိုးတွေအခုအိန္ဒိယမြောက်ပိုင်းမှာလက်ဒတ်ဆိုတဲ့ပြည်နယ်မှာနေကြတဲ့တိဘက်တွေဟာဆောင်းရသည်ဆိုလို့ရှိရင်ဗာရာဏသီမြို့ဘက်ကိုဆင်းလာကြတယ်။ဆောင်းရသည်ဆိုရင်ဗုဒ္ဓဂယာတို့ဗာရာဏသီတို့လာပြီးတော့တိဘက်တွေဟာအဲ့ဒီမှာလာနေကြတယ်။ဆောင်းကျွတ်တော့တစ်ခါပြန်တက်သွားကြတယ်သူတို့။ဟိမွန်တာမှာဆောင်းရသည်ကအလွန်အေးတာ။အလွန်အေးတော့ဆောင်းခိုဖို့အတွက်လာတာလည်းဖြစ်နိုင်တယ်ပေါ့နော်။ဒါဘို့ယသိတွေဟာဆောင်းရသည်ရောက်လို့ရှိရင်အောက်အနေဘက်ကိုဆင်းလာကြပြီးတော့မြို့တွေရွာတွေမှာလှည့်လည်ပြီးတော့နေထိုင်ကြတယ်။အဲ့ဒါလို့နေရင်ကဒီယသိနှစ်ဦးဟာလည်းပဲခရီးစဉ်အတိုင်းနောက်ဆုံးပဲထိရောက်လာတော့ဆိုပါရဏသီထိအောင်ရောက်လာကြတယ်ပါရဏသီမျိုးကလူသူတိတ်ဆိတ်ပြီးတော့အဆောင်အကျရှိတဲ့အေးချမ်းချမ်းနေလို့ရတဲ့ဘယင်ပိုင်နဲ့
ဥယျာဉ်ထဲမှာသွားရောက်နေတယ်အဲ့တော့ဥယျာဉ်ဆိုတာတော့ခဏခေတ်ပြောမယ်ဆိုလို့ရှိရင်တော့ဘုရင်နေစိုက်ပျိုးထားတဲ့သီးနှံနေစိုက်ပျိုးထားတဲ့သစ်ပင်နေစိုက်ပျိုးထားတဲ့ခြံကြီးတွေဖြစ်လိုက်တောတွေစိုက်ပျိုးထားတဲ့သဘာဝတောတွေသဘာဝသစ်ပင်တွေပန်းပင်တွေအဲ့လိုဟာတွေစိုက်ပျိုးပြီးတော့အဆောင်ရှောက်နဲ့ထားတဲ့ဥယျာဉ်ခြံကြီးတွေကိုပြောတယ်အဲ့ဒီဘုရင်ပိုင်တဲ့ဥယျာဉ်ခြံကြီးတွေဆိုတာဆောက်ရှောက်မှုရှိသည့်အတွက်ကြောင့်နေရထိုင်ရအဆင်ပြေတယ်ပေါ့အဲ့ဒါကြောင့်မို့မင်းပိုင်တဲ့ဥယျာဉ်တွေကိုရောက်လာပြီးတော့ဆောင်းရသည်မှာဆောင်းခိုတဲ့အနေနဲ့အဲ့ဒီမှာနေကြတယ်တဲ့အဲ့တော့ဒီနေ့ကျတော့ဘုရင်ရဲ့ဥယျာဉ်မှုလုပ်တဲ့လူကဥယျာဉ်ထဲမှာထွက်တဲ့တစ်သီးဝလံပန်းမှန်တွေကိုဘုရင်ထံလက်ဆောင်ပေးဖို့ယူသွားရင်ဘုရင်ကြီးစီသွားခါစားတဲ့အခါမှာဥယျာဉ်မှုဘုရင်ကပြောလိုက်တယ်ငါတို့ဥယျာဉ်သားကိုဥယျာဉ်ကိုပျော်ပွဲစားထွက်ကြမယ်ဥယျာဏခိလိတံကိလေသာမဆိုနန်းတော်ထဲမှာဒီတိုင်းပဲနေရတာလူဆိုတာအဆောက်အဦကြီးထဲမှာအကြာကြီးနေရရင်ညီးဝိတ်လာတယ်ပေါ့ဒါကြောင့်မို့တောထဲမှာထွက်မယ်ဥယျာဉ်ဆိုတဲ့တောထဲမှာငှက်တွေရှိတယ်တိရစ္ဆာန်တွေရှိတယ်သဘာဝတောတောင်တွေဖန်တီးထားတာတွေရှိတယ်အလှဆင်ထားတဲ့ဥယျာဉ်မဟုတ်ဘူးဒါတည်းဥယျာဉ်ဆိုလို့ရှိရင်တော့ပြုပြင်ပြီးတော့အလှဆင်ထားတာမဟုတ်ဘဲနဲ့ခြံကြီးတွေလို့ပြောခြင်းပြောလို့ရနော်တောအုပ်ကြီးတွေကိုဘုရင်တွေစောင်းရှောက်ထားတဲ့တောအုပ်ကြီးတွေသဘာဝတောအုပ်ကြီးတွေအဲ့တောအုပ်မှာငှက်တွေလည်းရှိကြတယ်သားသမီးတွေလည်းရှိကြတယ်ရှေးအိုင်တွေလည်းရှိတယ်ပန်းမျိုးစုံတွေလည်းရှိတယ်အဲ့ဒီဥယျာဉ်ဘက်ကိုဘုရင်ကြီးကထွက်လာဥယျာဉ်ပြောပဲဆိုတာထက်မယ်လို့သူ့ကိုမှားလိုက်တော့ဥယျာဉ်ဘက်ကိုရောက်လာအဲ့ဒီမှာဘုရင်လာတော့မယ်ဆိုရင် तू ကဥယျာဉ်ထဲမှာတန်ရှင်းလို့ရတယ်လုံခြုံရေးတွေစီမံရတယ်ဘုရင်သွားမဲ့နေရာတွေအကုန်လုံးဥယျာဉ်မှုဆိုတာတကယ်ကတော့အဲ့ဒီဥယျာဉ်လုံခြုံရေးဆွမ်းရှောက်ရတဲ့ပုဂ္ဂိုလ်တွေပေါ့ तू ကတော့ခေါင်းဆောင်ပေါ့အဲ့ဒီဥယျာဉ်မှုဆိုတဲ့ပုဂ္ဂိုလ်ကဘုရင်လာလို့ရှိရင်ဆင်ပြေဖို့အတွက်အလုံးပြင်ဆင်ထားတယ်အနေကဲမို့အတွက်အလုံးပြင်ဆင်ထားတော့ဘုရင်ကြီးကအဲ့ဒီဥယျာဉ်ကိုနောက်လိုက်နောက်ပါအချမ်းရံများစွာနဲ့ဥယျာဉ်ကိုပြောဝဲစားထွက်လာတယ်ပေါ့အဲ့ဒီအချိန်မှာခုနကရှသိနှစ်ဦးဘောဓိကုမာရယသိနဲ့လူဘွားကဇနီးဖြစ်တဲ့ယသိမတို့ဟာဥယျာဉ်ထဲမှာသူတို့လဲအေးချမ်းချမ်းတဲချောင်းလေးတွေနဲ့ဆောက်လုပ်ပြီးတော့နေထိုင်ကြတယ်အဲ့လိုနေတာကိုဘုရင်ကြီးကဥယျာဉ်ထဲမှာသူလှက်ပတ်ကြည့်ရင်ကနေပြီးတော့ရှသိကျောင်းတွေဘက်ကိုရောက်သွားတယ်ရှသိနှစ်ဦးဟာတဲချောင်းလေးတွေနဲ့တဲချောင်းဆိုတာတော့နေဖြစ်ုံလေးဆောက်ထားတဲ့ဟာတွေဖြစ်ပါလေနော်ကာယံအိန္ဒိယမှာဆိုတော့တဲပုတ်ကလေးတွေနဲ့နေတဲ့လူတွေအများကြီးရှိတယ်သူတို့လည်းနေဖြစ်ုံအမိုးကာလေးနဲ့ဆောက်ထားတာလေးတန်တန်ပြတ်ပြတ်နဲ့လဲကျင်းပြီးတော့တစ်ပြည့်နီးမှာတဲလေးနှလုံးနဲ့နေထိုင်တဲ့ယသိတွေကိုဘုရင်ကြီးကဥယျာဉ်နဲ့လှက်ပတ်ရင်ကြည့်တော့အကြည့်တော့ဒီဥယျာဉ်ထဲမှာနေတဲ့ယသိမလေးကအသက်အရွယ်ကလည်းဒီလောက်အကြီးအရွယ်ရှိသေးတယ်ပေါ့နော်အရွယ်ရှိသေးတယ်ပင်ကိုယ်ကလည်းပဲရုပ်ဆင်းကအမတမလှပတယ်သူဗြဟ္မပြေကလာတာဆိုရုပ်ကလည်းတန့်တယ်လှလည်းလှတယ်ယသိဝလီနဲ့ဆိုပို့ပြီးတော့ကြည့်ကောင်းတယ်လို့ပြောမှာပေါ့နော်အဲ့တော့ဘုရင်ကြီးကသူ့လည်းတွေးလိုက်ရောဘုရင်ဆိုတဲ့ပုဂ္ဂိုလ်မျိုးတွေကစိတ်ကိုလွတ်ထားတဲ့ပုဂ္ဂိုလ်တွေလေစိတ်ကိုလွတ်ထားတာလိုချင်စရာရှိရင်လည်းလိုချင်တယ်စိတ်ဆိုးစရာရှိရင်လည်းစိတ်ဆိုးတယ်မာနတွေကြီးတယ်ဘုရင်ဆိုတဲ့ပုဂ္ဂိုလ်ကကိုယ့်ကိုထိန်းချုပ်မှုမရှိကြမရှိတော့ तू စိတ်แท้ထင်တာလုပ်တဲ့သူတွေပေါ့သူ့ကိုအုပ်ချုပ်မဲ့လူမရှိတော့အဲ့တော့ယသိမလေးကိုမြင်တဲ့အခါမှာယသိမကိုမျက်စိကျတယ်ပေါ့နော်မျက်စိကျတော့
သူအဖော်ယသိရှိကိုသွားတယ်သွားပြီးတော့ဒီယသိမှာကိုရောနဲ့ဘာတော်လုံးလို့သွားမေးတာကိုရောနဲ့ဘာတော်လုံးဆိုအဲ့တော့ဘုရားလောင်းယသိကပြောပြတယ်အခုဘာမှမတော်ပါဘူးတဲ့သူနဲ့ဘာမှမတော်ပါဘူးဒါပေမဲ့သူတို့တူတူယသိဝတ်လာခဲ့ကြတာပါတဲ့တရားကျင့်မောကျင့်ဘက်ပါတဲ့ဒါပေမဲ့လို့တော့လူဘဝတုန်းကတော့သူ့ရဲ့စနီးပါလို့ပြောတယ်ဒါအမှန်တိုင်းဖွင့်ပြောတာပေါ့နော်အဲ့လိုပြောတဲ့အခါမှာဘုရင်ကြီးကဘာမှမတော်ဘူးဆိုတာလေးပဲသူကစိတ်ထဲမှာမှတ်ထားတယ်ယသိကလည်းအခုချိန်မှာဘာမှမတော်တော့လူဘဝတုန်းကသာမိဘပေးစားထားတဲ့ဇနီးတယ်ဆိုတာကိုပြောတာဘာမှမတော်ဘူးဆိုတော့သူကအဲ့ဒီယသိမလေးကိုမိဖုရားမြောက်ခြင်းတယ်ပေါ့လေအတင်းမိဖုရားမြောက်ဖို့ကြိုးစားလာဒါလောကကြီးမှာဖြစ်နေဖြစ်တာရှိတဲ့ကိစ္စတွေပါဒါအထူးဆန်းတော့မဟုတ်အဲ့တော့မိဖုရားကိုတင်းကျပ်ခေါ်သွားဖို့ဒီမိဖုရားအဖြစ်တင်မြောက်ဖို့ဒီယသိမလေးကိုအတင်းကျပ်ခေါ်သွားမယ်ဆိုရင်ယသိရဲ့စိတ်ကိုစမ်းကြည့်တာကိုရောနဲ့ဘာမှမတော်ဘူးအခုဘာမှမတော်ဘူးဆိုလို့ရှိရင်သူ့ကိုနန်းတော့ခေါ်သွားမယ်နန်းတော့ခေါ်သွားမယ်ဆိုလို့ရှိရင်ဘာများလှုပ်မလဲစူးစမ်းကြည့်အောင်မယ်ဆိုပြီးတော့ဘုရင်ကြီးကသူ့ကိုပြောတာယောတိဣမံဝိတလက်ခိပိယံတံမိတဘာတိနေအဲ့တော့ယသိမလေးကအတော်ချောတာချောတော့သူ့ရဲ့မျက်လုံးလေးကလည်းမျက်လုံးပြူးပြူးပေါ့ပြူးပြူးဆိုတာမျက်လုံးကျဲတယ်မျက်စိမေးမေးမဟုတ်ဘူးမျက်လုံးကျဲကျဲမျက်လုံးကျဲကျဲနဲ့တောက်ပသောမျက်လုံးရှိတယ်ပြီးရန်တန်မိတပါတိနေစကားပြောလို့ရှိရင်လည်းချစ်ခင်ပွဲရာတူတူသက်သာပြောတတ်တယ်တန်ချိုချိုမြတ်မြတ်နဲ့ပြောတတ်တယ်ပေါ့အဲ့ဒီလိုယသိမရဲ့ပုံမှန်တရံကိုကြည့်ပြီးတော့မျက်လုံးကျဲကျဲတူတူရဲပြီးတော့ပြောတတ်တဲ့ဟောဒီယသိမလေးကိုအတင်းကျပ်ခေါ်သွားမယ်ဆိုရင်ကိုတော့ဘာလုပ်မလဲအတင်းခေါ်မယ်တဲ့ဘာလုပ်မလဲလို့ဆိုအဲ့ဒီမှာဘောရိကုမာရယသိကဘာပြန်ပြောတော့ဆိုဥပ္ပစ္စေမေနတ်မုတ်စေရတယ်ငါရင်ထဲမှာတော့ဒေါသတော့ဖြစ်မယ်ဒါပေမဲ့လို့ငါဒေါသကိုထိန်းချုပ်မယ်ဥပ္ပစ္စေမေနတ်မုတ်စေရတယ်ရှင်ထဲကမကျေနပ်တဲ့ဒေါသတော့ဖြစ်မယ်မတရားဘူးမတရားလုပ်တာမကြိုက်လို့မကြိုက်တဲ့ဒေါသတော့ဖြစ်မယ်ဒါပေမဲ့ဖြစ်လာတဲ့ဒေါသကိုထုတ်မပြောဘူးနမေမုံစေရစီဝတော့ငါအသက်ရှင်နေသမျှကာလပတ်လို့ငါဒေါသဖြစ်တာကိုဘယ်တော့မှမသိစေရအောင်ရဇံဝဝိပုလာဝဋ္ဌိခိပ္ပမေဝနိဝရေတပေါင်းတစ်ခုမှာဖုန်နေဟာလွင့်တက်ပြီးကောင်းကင်ကြီးတစ်ခုလုံးခမိုင်းမိုင်းဖြစ်နေတတ်တယ်ပေါ့အညာဒေသမှာဆိုရင်ကြည့်လိုက်မိုးမရွာမချင်းတပေါင်းတစ်ခုကဆုံဆိုတဲ့ချိန်လေးမှာကောင်းကင်များမြူမုံတွေဆိုင်းနေတတ်တယ်ပေါ့အဲ့ဒီမှာမိုးကြီးရွာချလိုက်လို့ရှိရင်အဲ့ဒီမြူတွေကပျောက်သွားတယ်ကောင်းကင်ကြီးကကြည်သွားတယ်အဲ့ဒါလိုပဲတဲ့သူ့ရင်ထဲမှာဖြစ်လာတဲ့ဒေါသကိုသူထိန်းချုပ်ပြီးတော့ဖယ်ရှားပြစ်မှာပါလို့ရှင်တွေကဒေါသဖြစ်လာမဲ့ဆိုရင်ဘယ်တော့မှအပြင်ကိုမထွက်စေရဘူးနော်ငါအသက်ရှင်သမျှကာလပတ်လုံးငါဒေါသအပြင်ကိုမထွက်စေရဘူးရင်ထဲမှာဒေါသမဖြစ်ဘူးလို့တော့မပြောဘူးသူဖြစ်မယ်အေးမိုးကြီးရွာချလိုက်တဲ့အခါမှာလွင့်နေတဲ့မြူမုံတွေပျောက်ကွယ်သွားသလိုပဲငါရင်ထဲမှာဖြစ်လာတဲ့ဒေါသဟာမိုးရွာချလိုက်သလိုပျောက်ကွယ်သွားမှာပဲဖြစ်တယ်လို့ယသိကအဲ့လိုပြောပြီးတော့သူကရဲရဲဝံ့အဲ့လိုဘုရင်ကိုပြန်ပြီးတော့ပြောလိုက်တဲ့အခါမှာဒီလိုယသိကပြောတာကိုဘုရင်ကြီးကနားလဲဖို့တော့ကောင်းတယ်ပေါ့သို့တော့နားမလဲဘူးသူ့ရင်ထဲကဒီယသိမအပေါ်မှာဆွဲလန်းနေတဲ့စိတ်ကြောင့်မို့လို့သူ့စိတ်ကိုသူမတားမြင်နိုင်တဲ့အခါအမတ်တယောက်ကိုမိတ်ပေးလိုက်တယ်ဒီယသိမကိုနန်းတော့ခေါ်သွားလိုက်ဆိုပြီးတော့အတင်းဆွဲခေါ်ခိုင်းအဲ့တော့ယသိမလေးအတင်းဆွဲပြီးတော့ခေါ်သွားကြတယ်နန်းတော့ခေါ်သွားတယ်အဲ့တော့ယသိမအဓမ္မောလောကေဝတ္တတိအာယုတံသူဘာပြောတော့ဆို
အေးလောကကြီးမှာမတရားမှုတွေတော့ဖြစ်နေပြီမလုံးတဲ့အလုပ်တွေလုပ်နေကြပြီလို့ဆိုပြီးအော်ဟစ်ငိုကြွေးတယ်သူကနော်ငိုရုံပဲသူငိုနိုင်တယ်ပေါ့မတရားဘူးဆိုတာတော့ပဲပြောပြီးတော့အဲ့ဒါလို့မင်းမှုရန်တွေကနန်းတော်ထီအောင်သူ့ကိုခေါ်သွားကြတယ်ဖះလောင်းကတော့အဲ့ဒီအချိန်မှာသူကဘောဓိကုမာရယသိကတော့ခေါ်သွားတဲ့အခါမှာတစ်ချက်ပဲလှမ်းကြည့်လိုက်ပြီးနောက်ထပ်ငုံပြီးတော့သူသင်္ကန်းပဲသူချုပ်နေတယ်ယသိဝတ်စုံကိုချုပ်နေတယ်အဲ့နဲ့ချုပ်ရတယ်ပေါ့သူတို့နောက်ထပ်မကြည့်တော့သူတို့ခေါ်သွားတာကိုသူကဘာမှဝင်မပြောဘူးဒီတိုင်းပဲနေလိုက်တယ်ဘုရင်ကလည်းပဲအဲ့ဒီနန်းတော်ကိုအတင်းကျပ်ခေါ်ခိုင်းသွားပြီးတော့အခန်းတစ်ခန်းထဲမှာလှောင်ထားလိုက်တယ်လှောင်ထားပြီးတော့အမျိုးမျိုးဖြာရောင်သေးဆောင်တယ်ပေါ့မိဖုရားမြောက်မဲ့အကြောင်းတွေပြောတဲ့အခါမှာယသိမလုံးဝလက်မခံဘူးယသိမရဲ့စိတ်ပြောင်းလဲအောင်သူမတတ်နိုင်တော့ယသိဒီအခန်းတစ်ခန်းထဲမှာလှောင်ပိတ်ထားပြီးတော့ဘုရင်ကြီးကငါဆွဲခေါ်လာတဲ့အခါဟိုကြံရတဲ့ယသိကဘယ်လိုနေသလဲဆိုတာကိုသူသိချင်တယ်အတင်းကျပ်ခေါ်လာတော့ဟိုယသိကဘယ်လိုများနေမလဲယသိဆိုတာသူတို့ခေတ်ကကြောက်ရတာလည်းရှိတယ်ပေါ့ယသိတွေကိုပြစ်မှားလို့တိုင်းပြည်ပြတ်သွားတာတွေရှိတယ်ယသိတွေရဲ့မန္တန်စွမ်းကိုနဲ့ဒုက္ခရောက်သွားကြတာတွေရှိတယ်သူတို့မှလည်းဇလန်းတွေအများကြီးရှိတယ်ပေါ့အခုလည်းသူယသိကိုတင်းကျပ်ခေါ်သွားတာဖြစ်တော့ဟိုယသိကများမန္တန်ဆုပ်ပြီးတော့သူသိအောင်များလုပ်မလားလို့တန်တရားဖြစ်လာတယ်ဒါကြောင့်မို့ငါသွားကြည့်မယ်ဆိုပြီးအချမ်းရနဲနဲ့ဥယျာဉ်ကိုပြန်သွားတယ်ပြန်သွားတော့ဘောဓိကုမာရမင်းသားယသိကသူ့ဝိုးကိုသူချုပ်ပြီးတော့နေတယ်တယောက်တည်းပဲတိတ်ဆိတ်ချုပ်ပြီးတော့နေတယ်ဘုရင်ကြီးကလည်းအချမ်းရနဲနဲ့လူနဲနဲ့သွားတာသွားပြီးတော့ခြေတံမပေးဘဲနဲ့ခြေတံမကြားအောင်ဖြည်းဖြည်းလေးချင်းကပ်သွားပြီးအဲ့လိုအနိနာရောက်သွားတော့မှပဲဘောဓိကုမာရယသိကဘုရင်ကြီးကိုလုံးဝမကြည့်ဘူးသူသင်္ကန်းပဲသူချုပ်နေအနာနာရောက်လာတဲ့ယသိဟိုတဲ့ဘုရင်ကိုလုံးဝမကြည့်ဘူးမကြည့်တဲ့အခါကျတော့ဘုရင်ကငါ့ကိုစိတ်ဆိုးလို့ငါနဲ့စကားမပြောတာဖြစ်လိမ့်မယ်ငါ့ကိုမကြည့်တာဖြစ်လိမ့်မယ်ဆိုပြီးတော့သူပြောတော့ကတော့ရှင်ထဲမှာဒေါသဖြစ်ရင်ဒေါသဖြစ်ခွင့်မပေးဘူးချက်ချင်းရှင်ထဲကနေပြီးတော့ထိန်းချုပ်ပြစ်မယ်လို့ငါ့ကိုသူပြောခဲ့တယ်အဲ့ဒါကြွားပြောတာဖြစ်နိုင်တယ်ပေါ့သူတကယ်ပဲသူဒေါသကိုသူထိန်းချုပ်နိုင်သလားဆိုတာဘုရင်ကြီးကမေးတယ်သူ့ကိုယသိကိုတက်ရိုက်မေးတော့ရှံနုပုပ်ပြီးဝိကတ်ထိတ်တော်ပလံမိဝအပတိတော်ကိုတော်ကရခင်တော်ကဒေါသကိုလုံးဝထိန်းချုပ်မယ်လို့ကိုတော်ပြောခဲ့တယ်တကယ်ကိုအင်အားပေါ်မှာအမိပြုပြီးတော့ကိုတော်ထိန်းချုပ်တယ်လို့ပြောတယ်အခုကျတော့ကိုတော်တိတ်လေးနေပြီးတော့သင်္ကန်းချုပ်နေတယ်ကိုယ်စိတ်ကိုမထိန်းနိုင်လို့ဒီလိုလုပ်နေတာလားလို့ဘုရင်ကြီးကပြောတဲ့အခါမှာဘောဓိကုမာရယသိကဒီဘုရင်ကငါ့ကိုဒေါသကြောင့်သူနဲ့စကားမပြောဘူးလို့ထင်နေတယ်ငါအခုသူ့ကိုရှင်းပြမယ်ငါဟာအမျက်ဒေါသရဲ့အလိုကိုဘယ်တော့မှမလိုက်လျောဘူးဖြစ်ပေါ်လာတဲ့အမျက်ဒေါသကိုငါဟာထိန်းချုပ်နိုင်တယ်ဆိုတာကိုငါပွင့်ပွင့်လင်းလင်းသူ့ကိုပြောပြမယ်ဆိုပြီးဥပ္ပစ္စည်းမေနမုတ်စိတ်ထားရှင်မင်းကြီးကျွန်ုပ်ရင်ထဲမှာအမျက်ဒေါသမဖြစ်တာမဟုတ်ဘူးဖြစ်တယ်ဒါပေမဲ့လို့ကျွန်ုပ်လုံးဝထိန်းချုပ်ထားတယ်နမေမုတ်စိတ်ဇီဝတော့အသက်ရှင်ရဲ့ဒီဒေါသအပြင်ထွက်လာမှာမဟုတ်ဘူးရဇံဝဝိပုလာဥထိခိဗ္ဗမေဝနိဝရယေလွင့်ပြန်နေတဲ့မြူမုံတွေကိုမိုးရွာချလိုက်တဲ့အခါချက်ချင်းကြီးမြူမုံတွေပျောက်ကွယ်သွားသလိုငါရင်ထဲမှာဖြစ်လာတဲ့ဒေါသတွေကိုငါချက်ချင်းကြီးနှိပ်ကွက်ထိန်းချုပ်လိုက်လို့ငါရင်ထဲမှာဒေါသမဖြစ်တော့ဘူးလို့ပြောတဲ့အခါမှာဘုရင်ကြီးကအခုလိုပြောတာသိပဲလေ
သူဟာမန္တန်ရွတ်ပြီးတော့မြငါ့ကိုလှည့်စားမလို့လားလို့စိတ်ထဲကမဟုတ်တာလုပ်တဲ့လူကကြမ်းကြမ်းဖန်ဖန်ကြောက်တာပဲလေဒါကိုကမဟုတ်တာလုပ်တာကိုမဟုတ်တာလုပ်တော့ငါများချိန်ဆတာလားနော်သူကရဇံဝဝိပုလဥဒိခိပ္ပမေဝနိဝရေမြူမုံကြီးကိုမိုးကြီးရွာချလိုက်ပြီးထိန်းချုပ်လိုက်တယ်လို့ငါထိန်းချုပ်လိုက်တယ်လို့ဆိုတာငါများချိန်ဆတာလားလို့စိတ်ထဲကအဲ့လိုထင်တော့ယသိကိုပွင့်ပွင့်လင်းလင်းမေးတယ်ကိန်းတေဥပ္ပစ္စည်းနောမုတ်စီတယ်ကိုရောရင်ထဲမှာဘာဖြစ်ပြီးတော့ဘာကိုမဖွင့်ပြတာလဲမထုတ်လွှင့်တာလဲကိန်းတေနမုတ်စီဇီဝတော့အသက်ရှင်နေရဲ့အပြင်ကိုမလွတ်ဘူးဆိုတာဘာကိုပြောတာလဲရဇံဝဝိပုလဝုဋ္ဌိကတမန္တနိဝရယေမိုးကြီးရွာချပြီးတော့မြူမုံတွေကိုထိန်းချုပ်တယ်မိုးကြီးနဲ့ထိန်းချုပ်တယ်ဆိုတာကိုရောဘာကိုထိန်းချုပ်တာတော့လို့ကိုရောဘာဖြစ်ပြီးတော့အပြင်ကိုမထွက်အောင်လုပ်တာလဲအသက်ရှင်သမျှမလွတ်ဘူးဆိုတာဘာလဲမိုးရွာချလို့ပျောက်ကွယ်သွားအောင်ဖယ်ရှားလိုက်တယ်ဆိုတာဘာကိုပြောတာလဲလို့ဒီမေးခွန်းကိုဘုရင်ကနေမေးတော့ဒီရင်ထဲမှာဖြစ်ပေါ်လာတဲ့အမြင့်ဒေါသရဲ့အပြစ်တွေရင်ထဲမှာကိုယ်ရင်ထဲမှာဖြစ်လာပြီဆိုရင်ဘလို့အပြစ်တွေရှိတယ်အဲ့ဒီရင်ထဲကဒေါသတွေကိုဘလို့တားဆီးတယ်ဆိုတာကိုအမြင့်ဒေါသကိုထိန်းချုပ်တဲ့ဤစနစ်ကိုသူ့ရင်ထဲမှာဖြစ်နေတဲ့ဒေါသဘလို့ထိန်းချုပ်တယ်ဆိုတာကိုဘုရင်ကြီးနားလဲအောင်အဲ့ဒီဘောဓိကုမာရယသိကတရားဟောတယ်အဲ့ကြရှင်းပြတယ်ပေါ့ယမိစာတေနပတတိရှင်ထဲမှာဒေါသဖြစ်လာပြီဆိုရင်အကောင်းဆုံးအကြောင်းကျိုးလုံးဝမမြင်တော့လူတယောက်ဒေါသဖြစ်လာလို့ရှိရင်အကျိုးအကြောင်းလုံးဝမသိတော့တာအကောင်းဆုံးလုံးဝမသိတော့ဒေါသဖြစ်လာလို့ရှိရင်အမေလည်းပြန်ပြောခြင်းပြောမယ်အဖေလည်းပြန်ပြောခြင်းပြောမယ်နော်ရှင်ထဲကဒေါသဖြစ်လာလို့မထိန်ချုပ်နိုင်ဘူးဆိုလို့ရှိရင်အကောင်းဆိုလဲမသိတော့မမြင်တော့အသိပညာပျောက်ကွယ်သွားတယ်အဲ့ချိန်အဇတိတာထုပတ္တိဒေါသမဖြစ်ဘူးဆိုရင်မြင်နိုင်တဲ့အရာတွေကိုဒေါသဖြစ်လာပြီဆိုရင်လုံးဝမမြင်တော့ဘူးတဲ့သောမေဥပ္ပစ္စည်းနောမုတ်စီတဲ့သူကလျှို့ဝှက်တဲ့စကားမျိုးနဲ့ပြောလိုက်တာပေါ့လေဒါမျိုးရင်ထဲမှာဖြစ်လာလို့ရှိရင်အကောင်အကျိုးဆောအကျိုးအကြောင်းအဆိုးကောင်းကိုမတွေ့ဘူးတဲ့မမြင်မှသာမဖြစ်မှသာတွေ့တယ်အဲ့ဒီလိုရင်ထဲမှာအကြောင်းအကျိုးကောင်းဆိုးမသိနိုင်တဲ့ရှင်ထဲကအမျက်ဒေါသမျိုးဖြစ်လာတာကိုအာဟာဘယ်တော့မှအပြင်ကိုလူသိအောင်ကိုဒေါသကိုထုတ်မှာမဟုတ်ဘူးတဲ့ကောတော်ဒုံမေဒကောစရောတဲ့အမျက်ဒေါသဆိုတာအသိပညာနည်းပါးတဲ့ပုဂ္ဂိုလ်ရဲ့အလေးအထားတစ်ခုသာဖြစ်တယ်ဒါမှတ်သားစရာပေါ့နော်သူဖြစ်လာလို့ရှိရင်ကောင်းတဲ့အကောင်းဆိုးမမြင်တော့ဘူးအဲ့ဒီအကောင်းဆိုးကိုမမြင်နိုင်တဲ့အမျက်ဒေါသမျိုးကိုသူ့ရင်ထဲကဖြစ်လာအောင်တော့ထိန်းချုပ်မယ်အဲ့ဒီကောရဆိုတဲ့အမျက်ဒေါသဟာအသိပညာကင်းမဲ့တဲ့ပုဂ္ဂိုလ်ရဲ့လှုပ်လိလှုပ်ထားရှိတဲ့အသိပညာကင်းမဲ့တဲ့ပုဂ္ဂိုလ်ကသာမထိန်ချုပ်ပဲနဲ့ထားလေထားတဲ့အရာမျိုးသာဖြစ်တယ်လို့သူထိန်ချုပ်တာတခြားမှမဟုတ်ဘူးသူရင်ထဲကဒေါသကိုထိန်ချုပ်တာလို့သူပြောတာရှေနသာတေနနန္တာတိအမိတ္တာဒုက္ခမေတိနောအဲ့ဒီအမျက်ဒေါသဆိုတဲ့သဘာဝတရားဟာတဲ့ကိုယ့်ရဲ့ဒုက္ခရောက်မှုကိုလူချင်းနေကြတဲ့ရန်သူတွေကတော့ဒီလူတွေဒီအမျက်ဒေါသကြောင့်လူတွေဟာဒုက္ခရောက်ကြတာ哦အဲ့ဒီလိုဒုက္ခရောက်ကြောင်းဖြစ်တဲ့ဒေါသမျိုးဖြစ်ပေါ်လာပြီဆိုလို့ရှိရင်ရန်သူတွေကသဘောကျတယ်ရန်သူရဲ့အကြိုက်ဖြစ်တယ်လို့ပြောတာလူတယောက်ဒေါသဖြစ်ပြီးမရှူနိုင်မကယ်နိုင်ဖြစ်နေရန်သူကကြိုက်တယ်သူစိတ်ဆိုးပြီးတော့ပျက်စီးသွားတာကိုရန်သူကကြိုက်တယ်အဲ့လိုဆိုလိုတာအဲ့တော့ရန်သူရဲ့အကြိုက်ဒေါသဖြစ်တဲ့ပုဂ္ဂိုလ်တယောက်ဟာရုပ်ပျက်ဆင်းရဲဖြစ်တယ်
ဒေါသဖြစ်ပြီးဆိုရုပ်ပြက်ဆင်းရဲဆိုတာဘာပြောတာတုံးဆိုကိုယ်ရင်နဲ့ဒေါသကိုမထိန်နိုင်လို့ရှိရင်လူတယောက်ဟာမျက်နှာကြီးหนีရဲမျက်ထောက်ကြီးหนีရဲပြီးတော့သူများကိုဆဲဖို့ဆိုဖို့ခုံမှုပေါက်ဖို့တွေဖြစ်လာနောက်ဆုံးကျအတန်တော်မထွက်နိုင်အောင်ဖြစ်လာဒေါသကြီးလာပြီဆိုရင်အတန်တော်မထွက်နိုင်ရုပ်ပြက်ဆင်းရဲတွေအကုန်ဖြစ်လာတယ်အဲ့ဒီလိုသူရုပ်ပြက်ဆင်းရဲဖြစ်နေတာကိုကိုယ့်ရဲ့ဒုက္ခကိုမြင်ကျင်တဲ့မိတ်ရန်သူတွေကတော့သဘောကျတယ်သဘောကျတယ်ရုပ်ပြက်ဆင်းရဲဖြစ်သွားတာကိုသဘောကျတယ်သောမေဥပ္ပစီနောမုတ်စီကောရောတုံမေရခောစရောအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေသာဖြစ်လိဖြစ်တာရှိတဲ့ဒီဒေါသသူ့ရင်ထဲမှာဖြစ်လာရင်သူကထိန်းချုပ်မယ်လုံးဝထိန်းချုပ်စီလုံးဝတားမြစ်မယ်ပေါ့ဒီဟာတွေနဲ့ဆိုလိုတဲ့သူဆိုလိုတာကဘာကိုပြောလို့တာလဲဆိုရင်ရန်သူအကြိုက်ဒုက္ခရောက်စေတဲ့ဒေါသမျိုးငါလက်မခံငါရင်ထဲမှာဖြစ်เสียအောင်ငါထိန်းချုပ်မယ်ဟောဒီလိုပြောချင်တာပေါ့နော်ရန်သူအကြိုက်ဒုက္ခရောက်စေနိုင်တဲ့ဒေါသငါရင်ထဲမှာဖြစ်မခံဘူးတဲ့ယတပိစစာယမဏ္ဏပိတတ္ထနာဝဘုစတိလောကမှာဒေါသဆိုတဲ့တရားဖြစ်လာလို့ရှိရင်ကိုကျိုးစီးပွားကိုလည်းနားမလဲတော့အဲ့ဒါလို့ကိုကျိုးစီးပွားတောင်မှမသိနိုင်အောင်လွှမ်းမိုးကြီးစွပြီးတော့ကိုယ်ဒုက္ခပေးရတဲ့ဒေါသမျိုးကိုယ့်ရဲ့ထဲမှာဖြစ်လာလို့ရှိရင်လုံးဝတက်ခံပြီးတော့ထားမှာမဟုတ်ဘူးတဲ့ချက်ချင်းနှိပ်ကွက်ပြီးတော့တားဆီးပြစ်မှာဖြစ်တယ်ဒါဒေါသရဲ့အပြစ်တွေကိုပြောနေတာတော့ရှင်တွေကအမျက်ဒေါသတွေဟာကိုယ်ပြန်ပြီးတော့ဒုက္ခပေးမှာဖြစ်တယ်ယေနာဘိဗုဒ္ဓကုသလံဇာတိဒေါသလွှမ်းမိုးခံရလို့ရှိရင်စိတ်ကောင်းနှလုံးကောင်းတွေကပျောက်သွားတယ်ဘယ်သူပဲဖြစ်ဖြစ်ဒေါသလွှမ်းမိုးခံတဲ့စိတ်မှာကုသိုလ်ဆိုတာမဖြစ်တော့ဒေါသဖြစ်နေရင်ကုသိုလ်ဆိုတာမဖြစ်တော့အကုသိုလ်စိတ်တွေပဲဖြစ်လာတယ်ပရကမေဝိပုလ္လစာပိအတ္တဘလောက်ကြီးမားတဲ့အကျိုးစီးပွားပဲဖြစ်စေဒေါသဖြစ်လာလို့ရှိရင်ဆုံးရှုံးသွားတယ်တော့အကောင်းပြောလို့လည်းမရအဲ့ဒီအချိန်ကျတော့လာမပြောနဲ့ဘယ်သူပြောရမှလည်းမခံဒေါသကြီးနေလို့ရှိရင်အကျိုးစီးပွားတွေအကုန်လုံးဆွဲသွားနိုင်တယ်တဲ့သဘိမတေနောဗလဝပမတ္တိကြောက်เสียကောင်းတော့အောင်ဒီဒေါသတစ်ခုဖြစ်လာလို့ရှိရင်ဖြစ်ပေါ်လာတဲ့အစွဲပွားတွေကကြောက်เสียကောင်းတော့တဲ့အနေထားစိတ်တိဘဝတွေလို့ဖြစ်လာတယ်ဘာတွေတုံးဆိုရင်ဒေါသဖြစ်လာလို့ရှိရင်မပြောသင့်တဲ့စကားတွေလည်းပြောမယ်မပြောရဲတဲ့စကားဆိုတာလည်းမရှိဘူးမလုပ်ရဲတာဆိုတာလည်းမရှိဘူးအကုန်လုံးပြောရဲတယ်အကုန်လုံးလုပ်ရဲတယ်နော်အရှက်ဆိုတာလည်းလုံးဝမရှိတော့အဲ့လိုဆိုလို့အဲ့ဒါကိုပြောတာဘိမသေနောဘလဝပမတ္တိသူကအင်အားကောင်းလာတဲ့အခါမှာလူစိတ်ကိုလွှမ်းမိုးထားပြီးတော့ဘာမှမပြောရဲတာမရှိဘူးမလုပ်ရဲတာမရှိဘူးဆိုဖြစ်လာတယ်ဒေါသရဲ့သဘောတရားကနော်ကောရောမဟာရာဇနမေအပုစထအဲ့ဒီယင်တဲ့ဒေါသကိုဘယ်တော့မှအပြင်ကိုထုတ်ပြမှာမဟုတ်ဘူးလို့ဆိုလို့သူယင်ထဲမှာပဲငြိမ်းအောင်လုပ်မယ်အပြင်ကိုထွက်စေမှာမဟုတ်ဘူးလွတ်ပေးမှာမဟုတ်ဘူးလို့ပြောကိုဒေါသကိုအပြင်ထွက်လွတ်ပေးလို့ရှိရင်လူသိသွားတယ်လေနော်စိတ်ဆိုးတာလူသိသွားအပြင်ထုတ်ပြရင်စိတ်ဆိုးတာလူသိတယ်အဲ့ဒီလူသိတောင်မခံဘူးလို့ဆိုလို့ဒေါသဆိုတာသူကအစင်းစင်တက်လာပထမဆုံးဒေါသဖြစ်လာပြီဆိုရင်မျက်နှာကြောတင်းသွားတယ်မျက်နှာကြောတင်းသွားတယ်ဒါပထမအဲ့ဒီအချိန်လေးမှာမထိန်နိုင်လို့ရှိရင်ပါးစပ်ကလှုပ်လို့ဖြစ်လာမထိန်နိုင်ဘူးဆိုရင်ဆဲဖို့ပြင်လာကျန်တဲ့စကားပြောဖို့ဖြစ်လာတယ်အဲ့ဒီမှာမထိန်လိုက်ဘူးဆိုလို့ရှိရင်ရှိုက်ဖို့နှက်ဖို့ဖြစ်လာတယ်အဲ့ဒါကိုမထိန်နိုင်ဘူးဆိုရင်လက်နဲ့ကင်မဲ့အဆင့်ရောက်လာနောက်ဆုံးသူများမလုပ်ရဘူးဆိုရင်ကိုယ့်ကိုယ်တတ်သေးတယ်ဒေါသကအဆင့်လိုက်ပေါက်ကွဲလာတယ်ဆိုတဲ့သဘောတရားကိုပြောတယ်နော်အဆင့်လိုက်ပေါက်ကွဲလာတယ်ပထမအဲ့ဒီမျက်နှာကြောတင်းသွားတာကနေစလိုက်တာမထိန်ဘူးဆိုလို့ရှိရင်အဲ့ဒေါသဟာဆေးခြင်းကနေပြီးစတင်ကြမ်းတမ်းလာပြီးတော့လက်ပါလာတယ်တုပ်ပါလာတယ်လက်နဲ့တွေပါလာတယ်အဲ့လိုဖြစ်လာတယ်
အဲ့ဒါကိုဆိုလိုတယ်ကောတော်မဟာရာဇနမေအမုစတာအဲ့ဒါလို့အပြစ်ကြီးလာတဲ့ဒေါသတရားကိုသူကထိမ့်ချုပ်မယ်ဘယ်တော့မှအပြင်ကိုမထွက်စေရဘူးဆိုပြီးတော့ဒီအမျက်ဒေါသရဲ့အပြစ်ကိုရှင်းရှင်းလေးပြောတာကထသမေမထမနတမေပါဝေကောနာမသာယတိရှေးတုန်းကမီးကဘယ်ကနေရလဲလို့ဆိုတော့တစ်သားနှစ်ချောင်းကိုပွက်ရတယ်မာဘေးဆိုတဲ့တစ်သားနှစ်ချောင်းခြောက်နေတဲ့တစ်သားနှစ်ချောင်းကိုနာနာဖိပွတ်တဲ့အခါပူးလာတယ်ပူးလာပြီးတော့မီးတောက်လာတယ်နော်တစ်သားနှစ်ချောင်းတောမီးလောင်နေဆိုတာအဲ့တစ်ပင်တွေကတစ်ပင်နဲ့တစ်ပင်လေတိုက်တဲ့အခါပွတ်တာပွတ်တဲ့အခါမှာအဲ့ဒီပူးလာပြီးတော့မီးလောက်တာဘယ်သူမှသွားရှို့တာမဟုတ်ဘူးဟုတ်တောနဲ့ကြည့်တယ်မှာတောမီးလောင်နေဆိုတာကဘာမှအခုလူတွေသိနေကြတာပဲအဲ့ဒါမှထိန်းချုပ်ရခက်တယ်နော်လူပြေမှာဒီမျိုးရဲရွာတဲ့မီးလောင်တဲ့အခါကျတော့ရှို့မီးလည်းရှိကောင်းရှိနိုင်တယ်ရှို့တဲ့လူမရှိရင်ဝါရလျှော့ပေါ့ခဏိခေကတော့ဘာလို့မီးလောင်တာလဲဝါရလျှော့ဖြစ်လို့ပဲနော်ဝါရလျှော့ဖြစ်ရင်လည်းဝါရကိုလောင်သွားမှာပဲတေသားနှစ်ချောင်းပုတ်လို့မီးဖြစ်လာလို့ရှိရင်လည်းအဲ့ဒီပုတ်လို့မီးထွက်လာလို့ရှိရင်အဲ့ဒီမီးကအဲ့တေသားနှစ်ချောင်းကိုပြန်လောင်ပြစ်တာပဲရှေးခေတ်ကမီးရဖို့အတွက်အခုလိုရမ်းနေပါလိမ့်မရှိသည့်အတွက်ကြောင့်တက်သားနှစ်ချောင်းကိုပွက်ရတယ်တောထဲမှာသဘာဝသစ်ပင်တွေကတစ်ခုနဲ့တစ်ခုအကိုင်းတွေရှက်ပြီးတော့နေတယ်လေအားတိုက်တဲ့အခါမှာလူပွတ်နေတယ်လို့ပဲတစ်ကိုင်းနှစ်ခုကကပ်ပြီးတော့ကြီးနဲ့ပွတ်နေတဲ့အခါတခုပင်ကမီးတကြီးဆိုတာခဏနေတော့မီးတောက်ပြီးတော်လုံးလောင်သွားတာပဲအဲ့ဒါလိုပဲလူတွေရဲ့ရင်ထဲမှာဖြစ်လာတဲ့ဒေါသတရားဟာတဲ့ကိုယ်ရင်ထဲမှာဖြစ်ရင်ကိုယ်အရင်ပြန်လောက်မှာပဲဒါဒေါသရဲ့အဖြစ်ကိုပြောပြနော်ကထသမိမထမနတမိတစ်သားနှစ်ချောင်းကိုပို့လိုက်လို့ရှင်ပါဝကောနာမသာယတိမီးဆိုတာဖြစ်လာတယ်တဲ့တမေဝကထံတဟတိယတမသောသာယတိခိနိအဲ့ဒီဖြစ်ပေါ်လာတဲ့မီးဟာတဲ့သူဖြစ်ရာထင်းချောင်းကိုပဲပြန်ပြီးတော့လောင်ပြစ်တယ်ကိုဖြစ်စည်းတာတွေကြတော့ခုခေတ်ပါသုံးလို့ဆိုရင်ပစိယိုးလို့သုံးရတယ်အဲ့ဒီသဘောပဲမီးကလည်းပဲတစ်သားကဖြစ်လာတဲ့မီးဒီတစ်သားကိုပဲပြန်လောင်တာဘာနဲ့ဥပမာတူလို့ဆိုတန်ကိုတန်ကြီးတက်လို့ရှင်တန်ကြီးကတန်ကိုပြန်စားတယ်နော်တန်ချေးသည်တန်ကိုအမိပြုပြီးတော့တန်ချေးဆိုတာဖြစ်တယ်အဲ့ဒီတန်ချေးသည်တန်ကိုပဲပြန်စားဖြစ်တယ်အဲ့ဒါလိုပဲမီးကလည်းပဲသူထင်းကိုဆွဲပြီးလောင်းရင်အဲ့ဒီထင်းကိုပဲဖျက်ဆီးဖြစ်တယ်ထို့တူပဲလူရဲ့တဏ္ဍာမှာဒေါသဖြစ်လို့ရှိရင်အဲ့ဒီဒေါသသည်လူကိုပဲပြန်လောင်းဖြစ်တယ်လို့သူဆိုလို့တယ်ဒါဒေါသရဲ့အဖြစ်တွေကိုသူကပြောပြတာနော်ယတမသောသာယတိခိနိဧဝံမန္တတပောတတပါဠတအဝိဇာဏတောစဉ်းစားဉာဏ်ကင်းမဲ့တဲ့ပုဂ္ဂိုလ်တွေဟာတဲ့ဒေါသဖြစ်လာပြီဆိုလို့ရှိရင်လူတွေကသာရမ္မဆိုတာမင်းကဆဲရင်ငါရိုက်မယ်မင်းကတုံးနဲ့ရိုက်ရင်ငါဓာတ်နဲ့ခုတ်မယ်မင်းကဓာတ်နဲ့ခုတ်ရင်ငါတနတ်နဲ့ပြစ်မယ်ဆိုအဲ့ဒါသာရမ္မလို့ခေါ်တယ်သာရမဆိုရင်မင်းကတစ်ချက်ခောက်ရင်ငါနှစ်ချက်မင်းကတခွန်းပြောရင်ငါ10ခွန်းပြောမယ်ဆိုတယ်အဲ့ဒီလိုပို့ပြီးတော့လှုပ်လာတာကိုသာရမ္ပလို့ခေါ်တယ်ဘာမှလို့ပြန်တဲ့အခါမှာချုပ်ချယ်ခြင်းလို့ပြန်ကြတာအမှန်ကတော့သာရမဆိုတာနှစ်ဆတဲ့ပြုတ်လုပ်ခြင်းလို့ဆိုလို့တယ်ပေါ့နော်ဒေါသဖြစ်လာတဲ့လူကနှစ်ဆတဲ့ပြုတ်လုပ်လာသူကတုံးနဲ့ရရင်ကိုကဓာတ်နဲ့ပြန်ခုံးမယ်ဆွဲဟာမျိုးတော့အဲ့ဒီသာရမဒေါသဖြစ်လာလို့ရှင်အဲ့ဒီသာရမဖြစ်လာတဲ့ဒေါသဟာကိုပဲပြန်ပြီးတော့လောင်နေတဲ့အကိဝတိနာကထသမိန်ကောရောယတပဝတ္တိနိဟတိတတယတောကာလပခေဝသန္တိမမြတ်တော်ကိုလောင်တဲ့မိဟာမြတ်တော်ကိုဖျက်ဆီးသွားတယ်ထို့တူပဲကိုယ့်ရဲ့ရင်ထဲမှာအမျက်ဒေါသဖြစ်လို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာအမျက်ဒေါသရဲ့အစွမ်းကြောင့်သူ
သူ့ရဲ့ခုံသိက္ခာတွေဟာကြာဆင်းသွားပြီးတော့လာစုပ်ပက္ခမှာလာဟာအယောင်ကင်းမဲ့သွားတယ်လို့ပဲဟုတ်ပြီလာစုပ်ပက္ခဆိုတာတဖြည်းဖြည်းရော့သွားပြီးနောက်ဆုံးလာကွယ်သွားတယ်လေလာကွယ်သွားတယ်ဆိုတာအလင်းရောင်တွေလုံးဝပျောက်သွားပြီးတော့ဖြစ်သွားတယ်လို့ပဲလူမှာဂုဏ်သိက္ခာတွေကဒေါသထွက်ရင်ကနေပြီးအဲ့ဒေါသရဲ့အစွမ်းကြောင့်ဂုဏ်သိက္ခာတွေကလုံးဝပျောက်ကွယ်သွားတယ်သူဆိုလိုတယ်ပေါ့နော်ဂုဏ်သိက္ခာတွေပျောက်ကွယ်သွားနိုင်တယ်အနေတော်ဓုမကေတုဝကောရောယတုပတမတိလောကမှာမီးဆိုတာလောင်စာသိမ့်လိုက်ရင်မရှိတော့ငြိမ့်သွားတာပဲလောင်စာရှိနေတယ်များတော့လောင်နေမှာပဲလောင်စာမရှိတော့ဘူးဆိုလို့ရှိရင်မီးဟာမလောင်တော့ဘူးအခိုးငွေ့ဖြစ်ပြီးတော့ပျောက်သွားအဲ့ဒါကြောင့်မလို့ကိုယ့်ရင်ထဲမှာဖြစ်လာတဲ့ဒေါသဆိုတဲ့မီးကိုငြိမ့်သက်လိုက်မယ်ဆိုလို့ရှိရင်ငြိမ့်သက်လိုက်နိုင်တဲ့ပုဂ္ဂိုလ်ဟာလာဇံပက္ခမှာထွက်လာတဲ့လလိုပဲတနေ့တနေ့ပို့ပြီးတော့တောက်ပေါင်လာတယ်တနေ့တနေ့ပို့ပြီးတော့တောက်ပလာတယ်နော်လာပြည့်နေ့ရောက်သည့်ထဲအောင်ထိမ့်ထိမ့်လင်းတဲ့ခုံတရင်နေနဲ့ဖြစ်ပေါ်လာသလိုပဲအဲ့ဒီပုဂ္ဂိုလ်ရဲ့ခုံတရင်ဟာဒီလာဇံဘက်ကမှာလာဟာတနေ့ပြီးတနေ့အယောင်နေတိုးလာသလိုရဲ့ခုသူ့ရဲ့ဂုဏ်သိက္ခာတွေကတိုးလာနိုင်တယ်လို့ဒါဘောဓိကုမာရယသိကနေပြီးတော့ဘုရင်ကြီးကိုတရားဟောလိုက်တာအဲ့ဒီတရားကိုကြားနာရတဲ့အခါမှာဘုရင်ကြီးကစိတ်နှလုံးအေးချမ်းသွားပြီးတော့သူ့နောက်မှာပါတဲ့အမတ်တစ်ခုကိုအမတ်တယောက်ကိုအမိတ်ပေးလိုက်တယ်ငါတို့နန်းတော်မှာချုပ်နှောင်ထားတဲ့ရှသေးမကိုပြန်ခေါ်လိုက်ခေါ်ပြီးတော့ပြန်ပြီးတော့လွှတ်ပေးလိုက်တယ်ပေါ့နော်အရှင်ဘုရားရဲ့ဒေါသရှင်ရဲ့ဒေါသကိုထိန်းချုပ်တာကိုသိရသည့်အတွက်ကြောင့်အရှင်ဘုရားရောယသိမရောဒီမှာဥယျာဉ်ထဲမှာအေးချမ်းချမ်းနေပါသူတာဝန်ယူပြီးတော့အလုံးကိုဆောင်းလျှောက်ပေးပါမယ်လို့ဘုရင်ကြီးကကြောဝန်ချတောင်းပန်ပြီးယသိကိုရှ िख ိုးပြီးနန်းတော်ပြန်သွားတယ်အဲ့တော့ဒီဘောဓိရာဇဘောဓိကုမာရယသိနဲ့ယသိမလေးတို့ဟာရှာသက်ပံအဲ့ဒီဥယျာဉ်ထဲမှာပဲဘုရင်ကြီးရဲ့ဆောင်းလျှောက်မှုခံပြီးတော့ချမ်းချမ်းသာသာနေကြနောက်ကြတော့ယသိမလေးကသုတိမဏီကွယ်လွန်သွားတဲ့အခါကျတော့ယသိကြီးကဟိမဝန္တတောင်ကိုပြန်သွားပြီးသူတူဦးရဲ့နေတဲ့အခါမှာသမထကျင့်စဉ်ကိုကျင့်လို့သံပိညင်နေရပြမစိုးတရား၄ပါးကိုပွားများအထုတ်ပြီးသူဟာပြမပြေရောက်သွားတယ်ဒီနေရာမှာယသိမလေးတည်သွားတော့ဘယ်ရောက်တယ်ဆိုတာမပါတော့ဘူးနော်ယသိမကတော့အဲ့ဒီဥယျာဉ်ထဲမှာပဲကွယ်လွန်နေဆရောက်သွားတယ်ယသိမကွယ်လွန်ပြီးတဲ့အခါမှာယသိကြီးကဟိမဝန္တပြန်သွားတယ်အဲ့ဒီကြတော့ပြန်သွားပြီးသူတယောက်တည်းလွတ်လပ်နေပြီးတရားထုတ်တဲ့အခါမှာစံပင်ကြီးနေပြန်ရတယ်ဒီဇလန်းကိုသင်္ကန်းစာပေးတာတော့အမျက်ဒေါသကိုထိမ့်ချုပ်နီးဘယ်လိုထိမ့်ချုပ်ရမလဲအမျက်ဒေါသဘောဘယ်လိုရှုမြင်ရမလဲထိမ့်ချုပ်တယ်ဆိုတာအမျက်ဒေါသရဲ့အပြစ်ကိုဆင်ញင်သုံးသပ်တာဟာထိမ့်ချုပ်ခြင်းပဲပေါ့သွားပြီးရင်မထဲရင်ထဲမှာဖြစ်နေတဲ့ဒေါသကြီးကိုဒီတိုင်းထိမ့်ချုပ်တာမဟုတ်ဘူးဒီဒေါသရဲ့အပြစ်တွေကိုဆင်ញင်လိုက်တာထိမ့်ချုပ်တာပဲမကောင်းမှုလို့သိလိုက်ရင် तू ထိမ့်ချုပ်ပြီးသားဖြစ်သွားတယ်ကောင်းတယ်လို့သိရင်ဆက်လုပ်မှာပဲလေအဲ့တော့ဘယ်အရာပဲဖြစ်ဖြစ်ငါဒေါသထွက်တာမကောင်းဘူးဒီဒေါသအပင်ငရဲကြစေနိုင်တယ်ငါဘဝပျက်စီးစေနိုင်တယ်ဆိုတော့ဒီအတွေးတွေကဒါထိမ့်ချုပ်တဲ့အတွေးလို့ခေါ်တယ်ခိုလိုကြီးတွေးเสียမဟုတ်ဘူးသို့မဟုတ်မေတ္တာဘာဝနာနဲ့ထိမ့်ချုပ်မယ်သိခဏ်ခြင်းဆိုတဲ့ခန္တီတရားနဲ့ထိမ့်ချုပ်မယ်ဒီအကြောင်းအရာဒေါသထွက်เสียအကြောင်းအရာကိုမေ့ထားပြီးတော့ထိမ့်ချုပ်မယ်ထိမ့်ချုပ်ပုံထိမ့်ချုပ်နည်းတွေမျိုးရှိတဲ့ထက်မယ်မေတ္တာနဲ့ထိမ့်ချုပ်တယ်အတွေးနဲ့ထိမ့်ချုပ်တယ်မှန်ကန်တဲ့တွေးတောဆင်ခြင်မှုတွေနဲ့ထိမ့်ချုပ်တယ်အဲ့တော့ငါဒါမထိမ့်လို့ရှိရင်ငါဘဝပျက်စီးလိမ့်မယ်သိရင်ငရဲရောက်လိမ့်မယ်စသဖြင့်ဒါလည်းထိမ့်ချုပ်တာအဲ့လိုအတွေးနဲ့ထိမ့်ချုပ်တယ်လို့လူတိုင်းဟာကိုယ့်ရင်ထဲမှာအမျက်ဒေါသမဖြစ်ဘူးဆိုတာမရှိဘူးအကြောင်းအရာဆိုတာဖြစ်လာနိုင်တယ်ဖြစ်လာလို့ရှိရင်အခုလိုတွေးပြီးတော့ထိမ့်ချုပ်ရမှာဖြစ်တယ်ဆိုတာကိုသင်္ကန်းစာပေးလို့ရင်ဖြစ်ပါတယ်
ဒီတရားကိုခေါ်လိုက်တဲ့ဒီသင်္ကန်းစာကိုအဓိကအကြောင်းပြုပြီးခေါ်တဲ့ဒေါသချိတတ်တဲ့ယဟန်ဟာအနာဂံအဆင့်ကိုရောက်ရှိသွားပါတယ်တဲ့အဲ့ဒီတော့ကရှသိမလေးကတခြားသူမဟုတ်ဘူးတဲ့ရှာဟုလာမဲတော်ရသောတရရဲ့ဘဝတစ်ခုသာလည်းဖြစ်တယ်ပါရဏသီဘုရင်ကတော့တခြားသူမဟုတ်ဘူးတဲ့ရှင်အနန္ဒာရဲ့အတိတ်ဘဝတစ်ခုပဲဖြစ်တယ်အဲ့ဒီဘောဓိကုမာရရှသိဆိုတာတခြားသူမဟုတ်ဘူးငါရဲ့အတိတ်ဘဝပဲဖြစ်တယ်လို့မြတ်စွာဘုရားကစက်ကိုပြန်ပေါင်းပြီးတော့ဒီဇလန်းကိုထုတ်ဖော်ဟောကြားတာဖြစ်ပါတယ်တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့ဒီဇလန်းရဲ့အဓိကသင်္ကန်းစာပေးတာတော့အမျက်ဒေါသကိုဘယ်လိုထိန်းချုပ်ရမလဲဆိုတာကိုသင်္ကန်းစာပေးခြင်းဖြစ်လို့အကြောင်းတစ်ခုခုကြောင့်ကိုယ့်ရင်ထဲမှာဒေါသဖြစ်လာလို့ရှင်ဒီအချက်လက်တွေကိုမှတ်သားတွေးတောပြီးကိုယ့်ရင်ထဲကဒေါသကိုထိန်းချုပ်အောင်ထိန်းချုပ်နိုင်အောင်ကြိုးစားအားထုတ်ကြမှဖြစ်တယ်လို့ကိုယ်စီသတိထား၍ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း